ိသတ်များအားလုံးပဲမင်္ဂလာပါရှင်။ကျမ်းမာတူတာလူမှုဘဝအစီအစဉ်ကနေကြိုဆိုလိုက်ပါရစေ။ဒီတစ်ပတ်ရဲ့အစီအစဉ်မှာတော့အချိန်ဆွဲခြင်းနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဆွေးနွေးတင်ဆက်သွားမှာပါ။ဒီအစီအစဉ်မှာပါဝင်ဆွေးနွေးဖို့အတွက်မိုးရိုးရဲ့ပင်နိုင်ဆရာဝန်ဖြစ်တဲ့ဒေါက်တာဖြိုးတီဟာကိုလည်းဖိတ်ခေါ်ထားပါရစေ။ဆရာကြီးမင်္ဂလာပါရှင်။ဟုတ်ကဲ့မင်္ဂလာပါညီမကြီး။ဟုတ်ကဲ့ပါဆရာအခုဒီတစ်ပတ်အကြောင်းအရာအတိုင်းပဲပေါ့နော်ဆရာဟိုအချိန်ဆွဲတဲ့ပတ်သက်မှုတို့ဒါပြောသွားမှာပေါ့နော်ဆရာဒီကိစ္စနဲ့ပတ်သက်ပြီးတော့ဟိုနောက်နေ့မှလုပ်မယ်ဒီနေ့မှလုပ်မယ်လုပ်ဆရာရှိတော့ချက်ချင်းမလုပ်ဖဲနဲ့အဲ့လိုမျိုးအချိန်ဟိုရွှေဒီရွှေလုပ်တတ်တဲ့အကျင့်ကတော့ဒါလူတိုင်းမှရှိမယ်လို့ထင်တယ်ဒါမျိုးကကျတော့တစ်ခါတည်းရံပေါ့နော်ရံဖန်ရံခါပြင်းလို့ပဲဖြစ်ဖြစ်ကိုမအားလို့ပဲဖြစ်ဖြစ်လုပ်တာတော့ပြဿနာမရှိနိုင်ပေမဲ့ဒါမျိုးကိုထပ်တလဲလဲအမြဲတစင်မျိုးလုပ်နေတယ်ဆိုလို့ရှိရင်ဒါကဟိုကိုယ့်ရဲ့စိတ်ကျန်းမာရေးနဲ့များသက်ဆိုင်နေသလားဆရာစိတ်ကြမ်းမှရင်းနဲ့ဆက်ဆက်သလားဆိုတဲ့နေရာမှာဆက်ဆက်တဲ့အကြောင်းရင်းတွေလည်းရှိရပါတော့။ချိန်ဆွဲရတဲ့အကြောင်းရင်းတွေလည်းเนาะဆိုတော့အဲ့တော့ခုနကညီမမေးသွားတဲ့အထဲမှာဆိုရင် chronic procrastinator လို့ခေါ်တာเนาะဆိုတော့ကချိန်ဆွဲတာကခုနတခါလေးကျွန်တော်စိတ်ညစ်တဲ့အချိန်တွေအလုပ်လုပ်ချင်စဲမရှိတဲ့အချိန်တွေဆိုကျွန်တော်တို့အဲ့လိုချိန်ဆွဲတတ်တာပေါ့နော်တခုခုဆိုလို့မလုပ်ဘူးပေါ့နော်မလုပ်လို့ရရင်လည်းမလုပ်သေးပဲနေနေတာ။နောက်ဆုံးပုံပြောရင်ကျွန်တော်တို့မနေ့ဆောစောထရင်အလန်းပေးလိုက်တဲ့အချိန်နဲ့ငေါက်ခဏထတဲ့ဒီကရှားမယ်เนาะကျွန်တော်ဆိုလည်းမထဘူး7 minutes လောက်ခွာပြီးတော့မှအချိန်ဆွဲလိုက်ပြီးတော့အဲ့ရတဲ့ကထဖို့ရည်ဘူးเนาะနောက်ဆုံးတော့လည်းထရတာပဲเนาะဒါပေမဲ့အဲ့ထဖို့ရည်ကို7 minutes လောက်အချိန်ဆွဲထားပြီးမှအဲမဖြစ်မနေထရတယ်ပေါ့เนาะဆိုတော့ဒါလည်းတနည်းအားဖြင့်ပြောချင်တယ်အချိန်20 interview เนาะဒီကဆိုရင်တော်တော်များများလောက်ကြာမယ်ထင်တာပဲလေเนาะဆိုတော့အဲ့တော့လုံးမှုလုံးဘဝမှာအချိန်မို့အချိန်တော့လုံးကြာတယ်အဲသို့တော်လည်းပဲเนาะကာလကြာရှည်ကြီးပေါ့เนาะတနည်းနဲ့သူကြည့်လိုက်ရင် block ဆိုလောက်အောင်လို့တွေမလုပ်ဘူးဒီလေးဆွဲနေရဆိုရင်အနေထားမျိုးတွေဖြစ်လာရင်တော့ခုတော့မကောင်းဘူးเนาะဆိုတော့အဲ့တော့စိတ်နဲ့စိတ်ပိုင်းဆိုင်ရာနဲ့ပတ်သက်လာလို့ပြီးဥပမာ depression ပေါ့စိတ်ကြယောဂခံစားနေရတဲ့အချိန်ဆိုရင်အဲ့လိုမျိုးအချိန်ဆွဲတဲ့အနေထားရှိတယ်ပေါ့เนาะပြီးသွားတဲ့အခါကျတော့ကျွန်တော်တို့ပါလဲဆိုတော့ဟိုပေါ့ဒါကြစိတ်ပိုင်းဆိုင်ရာပြဿနာဆိုတာတက်ဆိုင်လူတွေရဲ့ဟိုဘာနဲ့လဲဆိုင်တာပေါ့နော်တယောက်ချင်းစီနဲ့ဆိုင်တာပေါ့ဘယ်လိုလဲဆိုတော့မားမှာကြောက်တာเนาะဟိုအရင် perfect ဖြစ်ချင်တယ်ပြည့်တင်ထားရမယ်ကြောက်တယ်เนาะလူတွေရဲ့အထင်မျိုးအတော်ကြောင့်ဂယုဆိုင်နေမိတယ်ပေါ့ဒီလိုလူတွေလည်းရှိကြတယ်အဲ့လိုလူတွေဒီသူအချိန်ဆွဲပုံများတယ်ပေါ့အချိန်ဆွဲပြတ်ဘာလို့ဆိုတော့မအားမကြောက်တယ် perfect ဖြစ်နေတယ်အဲ့လို perfect ဖြစ်တော့ထိုင်ဆောင်နေတယ်ပြစ်နိုင်မလုပ်ချင်ဘူးပေါ့ဘာလို့ဆိုတော့ပြစ်တင်ခံမှာဆိုးတော့တခုခုလုပ်ဖို့သူကီလီဆွဲပြီးတော့တော့ဆုံးပြန်တယ်ဒါရှိတတ်တယ်ပေါ့နော်ဆိုတော့ဒါကြတော့စိတ်ပိုင်းဆိုင်နေတဲ့ပတ်သက်တဲ့ကိစ္စတွေပေါ့အဲ့တော့တခြားကြောင်းရင်းနေစိတ်ပိုင်းဆိုင်နေတဲ့ပတ်သက်တဲ့ကိစ္စတွေလည်းရှိတယ်ပေါ့နော်ဥပမာဖြစ်ဆိုရင်သူကဒီအလုပ်ဖို့အတွက်အချိန်နေကြမှာသေးတယ်ပေါ့ဒီတွေးနေပေါ့နော်အလုပ်ကလည်းလောရလွယ်ပါတယ်ပေါ့ပြီးတော့ကိုယ့်ကို over confident ဖြစ်တယ်ပေါ့ငါလို့အမြင်ပါတယ်เนาะဆိုတော့ငါလို့ AC နဲ့ပြီးသွားမယ်ဆိုပြီးတော့အချိန်ဆွဲတာမျိုးတွေလည်းရှိတတ်တယ်ပေါ့เนาะတချို့ကြတော့လည်းဒီပါလဲဆိုတော့ motivation လို့လေအခုနစိတ်ကြအဲ့ဒါထက်စိတ်ကြတာတော့မဟုတ်ဘူးသို့တော့တခုခုလုပ်ဖို့တဲ့ motivation လို့လည်း motivation မှမရရင်လို့မလုပ်တတ်တယ်เนาะဆိုတော့ရှိရင်လည်းသူအချိန်ဆွဲတတ်တယ်ပေါ့เนาะပြီးသွားတဲ့အခါကျတော့အလုပ်များလုံးနေရင်လည်းဒါလည်းအချိန်ဆွဲမိတတ်တယ်ချာခုခုလုပ်ဖို့တော့နော်နောက်ပြီးတော့ဥမာကတ်ပြီးမှလုတ်ချင်တဲ့လူတွေလည်းရှိတယ်ကတ်ပြီးလုတ်မှပို့ပြီးတော့ motivation လည်းရတယ်ပို့ပြီးတော့လည်းအဲ့လိုလို့ရတာကောင်းတယ်ဆိုပြီးတော့အဲ့လိုအချိန်ဆွဲနေရတယ်လည်းရှိတတ်ကြပဲပေါ့နော်ဆိုတော့နောက်ထပ်တစ်ချက်ကတော့ဒီပါလဲဆိုတော့ဟိုပါပေါ့နော်လက်ရှိ reward ကိုပုံမှန်မောလို့လက်ရှိရတဲ့အကျိုးကျေးဇူးကိုပုံမှန်မောလို့အချိန်ဆွဲတာမျိုးလည်းရှိတတ်တယ်ဆိုပြီးပြောပါနော်ဥပမာခုနကပြောသလိုပေါ့ကျွန်တော်တို့မနေ့လိုးလာတယ်အဲထားရမယ့်အချိန်မှာအရာနေထားလိုက်တယ်ပြီးတော့လုပ်ရမယ့်လုပ်တွေလုပ်သွားတယ်ပေါ့လုပ်သွားရုံးကိုစောစီးရောက်တယ်အဲ smart charger ရောက်သွားတယ်အဲ AC စီးပဲကိုတနေပုံမှန်လည်းလုပ်လို့ဖြစ်သွားမယ်ပေါ့တကယ်လို့ပေါ့15မိနစ်နိုင်ရွာတော့ပြန်အိတ်လိုက်တယ်ဆိုရင်အဲ့ရထားစီရင်နောက်ကျမှဖြစ်တယ်ကအကုန်နောက်ကျပြီနော်ဘတ်စကားကိတ်ရောက်တာနောက်ကျပြီအင်းကနေကားနဲ့ထွက်တာနောက်ကျပြီနော်ဆိုလို့ရှိရင်ယုံးလည်းနောက်ကျဆိုရင်အဆင်ပြေတော့နော်တနေကုန်ဒုက္ခသုံးပါရောက်ဒါပေမဲ့အဲ့လိုမျိုးခုနလိုစမတ်ကြကြယုံးရောက်သွားပြီးတော့အလုပ်ကိုတိကျစနစ်တကျလုပ်ချင်တယ်လုပ်လို့ရသွားမယ်ဆိုတော့ဟိုရလက်အကျိုးကျေးဇူးကချက်ချင်းမရဘူးကိုအဲ့ရလည်းရှိတဲ့အချိန်မှမရဘူးယုံးရောက်သွားပြီးဆိုတာရတယ်အကျိုးရလက်ပါချက်ချင်းရတဲ့ reward ကပါလဲဆိုတော့အဲ့ရထဲမှာဆက်အိတ်လိုက်ရရင်နေလို့ပေါ့ဘိုးအေးလဲဆောင်းလေးချုပ်ပြီးကိုယ်နေရကောင်းတယ်ဆိုတော့ robot ကိုပုံမှန်မောတဲ့အတွက်လူတွေကချက်ချင်းမလုပ်သေးပဲနဲ့အချိန်ဆွဲတတ်တယ်ပေါ့နော်။ဒါကြောင့်မလို့ဒီအချိန်ဆွဲတဲ့အလေအချင်ကလူတိုင်းရှင်တော့ရှိတယ်။အဲတချို့ကတော့ပို့ပြီးတော့မှအစင်ဒီဇိုင်းလူကြီးပါပေါ့နော်။ဟိုရေရှည်လုပ်ဖြစ်နေတဲ့လူတွေရှိတယ်။ဆိုတော့ကမှခုနပြောတဲ့စိတ်ပိုင်းဆိုင်ရာပြဿနာတွေလည်းသက်ဆိုင်တယ်လို့ကျွန်တော်တို့ရဲ့အလေအထပေါ့နော်။ကျွန်တော်တို့ရဲ့အလေအချင်တွေကျွန်တော်တို့ရဲ့အတူတွေအဲကျွန်တော်တို့ရဲ့စင်ကြီးဆက်လက်ပေးတာတိုင်းနဲ့လည်းဆက်ဆံနေလို့မြင်ပါတယ်ခင်ဗျ။ဟုတ်ကဲ့ပါဆရာ။အကယ်၍ပေါ့နော်အဲ့လိုအချိန်ဆွဲတတ်တဲ့အကျင့်ရဲ့နောက်ဆက်တွဲဆိုးကျိုးတွေကဘာတွေများဖြစ်လာနိုင်မလဲမသိဘူးစီအောင်ဟုတ်ဟုတ်ကဲ့အချိန်ဆွဲပြဿနာကတော့ဒီဘဝရဲ့ခန္ဓာအတီးဒီမှာပြဿနာတက်လာနိုင်တယ်ပေါ့နော်သူကအဓိကကတော့ self regulation failure လို့ပြောရတယ်ပေါ့နော်ကိုယ့်ကိုယ်ကိုမစီမံနိုင်တဲ့အတွက်ဒါစီမံမှုမအားနည်းတဲ့ကိစ္စပေါ့ self regulation failure
ไอ้ก็จะรู้ตัวเจ้าหน้าสุดเลยตัวเองที่เจ้าสามมาเนาะเจ้าปัญญาเยี่ยมมาตัวเจ้ามาพิจารณาเนี่ยเนาะเจ้าปัญญาเยี่ยมมาที่เจ้ามาตัวโลกเมื่อตรงนั้นดาวนี้ที่อะไรมาเลยตัวเจ้ามาพิจารณาเนี่ยอารมณ์โลกเนี่ยรู้สุดเลยคุยที่ career คุยที่ performance เนาะที่บ่มาลาบีบ่มาตัดยาวไปเนี่ยอารมณ์ relationship ที่มาเลยตัดยาวไปเนี่ยแล้วพี่เราถ้าลีจาร์เราที่คุยยี่ลั่นโลลายอะไรอยู่มาถ้าลีจาร์เราที่เนี่ยจะว่าพูดเรื่องอะไรเช่นข้าวบ่มาบูดีเนาะเช่นข้าวบ่มาบูดีก็มาตัวโลลายยายเนี่ยเช่นข้าวก็ลั่นโลตัวดาผิดตันเลยปะเนาะเออไอ้ก็จะรออะไรเงี้ยเฉยๆนี่สมมติถ้าเราตะเจียนกาละตะเจียนกาละมาโกอ่ะดีซาวยีอ่ะมั้ยตะเจียนนอกไปมายีโลไม่อ่ะเราตะเจียนนอกไปมาดีแคมเปญโลโลไม่มีหรอกสรุปแล้วคําว่าตะเจียนมาตายแกมาก็นี่เฉยๆชวนเนี่ยลงโลเฉยไม่มีไล่ดูเนาะมันตัวเนี้ยเนี่ยกูถ้าอู้ตัวเนี่ยโฟนเนี่ยดิคนยีแล้วลงไล่แล้วลงไล่ได้ตัวตะแฟกก็เลยก็ขึ้นละเลยสรุปน้องด่ายาก็ขึ้นละเลยเนาะต่อไปแล้วดีโรงงานคนเนี่ยมาสรุปแล้วดี personal branding โลเราเจอจ๋าได้ดูเดียวเนี่ยนามเป็นของตัวเองปะเนาะအဲ့တော့အချိန်သေးခံရတယ်။အာဒီတယောက်ကအချိန်ရဆွဲတာဒီတယောက်ကကတော့ပါရောဟိုရက်ထဲမှာပြောကြတာဒီတယောက်ကဖင်ရန်လေးတာနောက်ကနေတွန်းနေရတယ်နောက်ကနေချိန်တို့နေရတယ်ဆိုရင်ဘယ်တော့ပဲဒီ software ရဲ့ performance ကကောင်းနေပါစီပေါ့နော်ကျွန်တော်တို့ဟို reliability လို့ခေါ်တဲ့ယုံကြည်ထိုက်မှုကလည်းနည်းလာတော့နော်ဒါကျွန်တော်တို့ဒီလိုလူတွေလည်းတွေ့ကူးကြတာပဲလေနော်ဥပမာ graphic designer တွေရှိတယ်အာစသဖြင့်ပေါ့နော်အလုပ်လုပ်ကြတဲ့လူတွေရှိရှိတဲ့ကောင်မှလက်ရာကောင်းသူဖန်တီးလိုက်တဲ့လက်ရအောင်ပဲအချင်းကအရင်ဆိုတယ်ဒီနေ့ပေးမယ်လို့ပြောတာမပေးဘူးဆိုတော့ဒီနေ့ကိုကဒီ design ကိုရမှာဖြစ်မယ်နော်။နောက်မှဖြစ်သူစီက drone နဲ့မရောက်ဘူး။ဒါမှမဟုတ်လည်းရမယ်လို့ပြောထားတော်냐လည်းပဲကိုယ်စိတ်ထဲမှာယုံနေဘူးစိတ်မချနေဘူးနော်။သူဒီနေ့ရောက်ရင်အချိန်တိကျကိုဆွဲလို့မသိဘူးဆိုတဲ့အမျိုးနဲ့ဖြစ်နေရရင် design ကောင်းလို့လို့သာကျွန်တော်တို့တွဲလုပ်နေတာ။ဒါပေမဲ့လုပ်လို့ရတာစဉ်းပြေ။အဲ့တော့နောက်ထပ်လူပေါ်လာလို့ရှိရင်အဲ့လူနဲ့ပဲပြောင်းပြီးတော့မှတွဲလို့သွားမှာစိ။ကိုယ်တည်းလည်းဒါလက်လော့ရအခွင့်အရေးလက်လော့ရဆိုတော့အဲ့တော့အဲ့လိုအထင်သေးခံရတာတွေစိတ်မချဖြစ်တာတွေခံရမယ်နောက်တစ်ခုကတော့ဒီအမြဲစိတ်ဖြစ်စည်းနေရနော်ကိုယ်အနေနဲ့ဘာလို့ဆိုတော့အဲပြီးရမယ့်ဟာ smart charger နဲ့ပြီးဥပမာကျွန်တော်ဒီ interview ကျွန်တော်တို့မယ်ဒါပေမဲ့3နာရီကျွန်တော် interview ရိုက်ကြမယ်ရိုက်ကြရင်ကျွန်တော်ပြင်ဆင်ရမယ့်ဟာပြင်ထားပြင်ထားပြီးတော့မှကျွန်တော်ရိုက်မယ်ဆိုရင်အဆင်ပြေပြေလေးပြီးတော့ကျွန်တော်စိတ်ထဲမှာစိတ်ဖြစ်စည်းနေရလို့ရှိပုံပေါ့နော်အဲ့လိုမျိုးပဲねကျွန်တော်အချိန်တွေဆွဲထားပြီးတော့ပြင်ရမယ်မပြင်မပြင်မယ်ね3နာရီ50လောက်ကြာမှထားပြီးတော့ပြင်တယ်ဆိုလို့ရှိရင် interview မှာစိတ်တွေကျွန်တော်ဟာပြီးမှပြီးပါမှာပြီးမှပြီးပါမှာဆိုရဲ deadline ပြီးမှပြီးပါမှာဒါတွေကျွန်တော်ဖြစ်လာပြီပေါ့နော်ဆိုတဲ့အခါကျတော့အဲ့တော့တေချာလေးပြင်ဆင်ထားမှဆိုဒီစိတ်ဖြစ်စည်းမှုတွေအကျုံကြာမရှိဘူးပေါ့နော်ဆိုတော့ကရှောင်ရှားလို့ရတဲ့စိတ်ဖြစ်စည်းမှုတွေနော်အဲ့ဒါကြီးကိုကျွန်တော်တို့ခန်းစားနေချာလေးပေါ့နော်ဆိုတော့အကိုရဲ့စိတ်ပိုင်းဆိုင်ရာအတွက်ပေါ့ခုနပြောတဲ့ပညာရေးနော်ဒီလူမှုဆက်ဆံရေးเนาะပြီးတော့လုပ်ငန်းခွင့်ဒီဟာတွေမှာပါသူကပေါ်ပြီးတော့မှတက်ရောက်နိုင်တဲ့ကိစ္စပေါ့เนาะနောက်ပြီးတော့ self regulation failure လို့ကျွန်တော်ပြောလိုက်တဲ့အတွက်သူကကိုယ့်ကိုယ်ကိုစီမံဖို့အားနည်းနေရဆိုတဲ့အတွက်တခြားဟာတွေမှာလည်း self control လုပ်နိုင်တဲ့အပိုင်းတွေမှာအားနည်းသွားတတ်တယ်ပေါ့เนาะဥပမာဒေါသမထိန်နိုင်တာเนาะအစားအသောက်ကိုသူကမထိန်နိုင်တာเนาะဆိုတဲ့ဟာမျိုးတွေမှာသူကဖြစ်သွားနိုင်တယ်ပေါ့เนาะတခုဆိုလက်လျှော့လွယ်တာเนาะဆိုတော့အဲ့လိုမျိုးဖြစ်တဲ့အတွက်ခုနပြောတဲ့နာမည်ကုန်သတင်းအပိုင်း personal branding မှာရောလုပ်ငန်းအခွင့်မှာရောဟိုအတွက်အဆင်ပြေနိုင်လို့ဆိုတော့เนาะဒါကြောင့်မလို့ဒီအလေအထအဆိုကိုတက်နိုင်သလောက် short ချနိုင်တော့ပေါ့မယ်တက်နိုင်သလောက်ဖယ်ရှားနိုင်တော့ပေါ့မယ်ဟုတ်ကဲ့ပါဆရာဒီလိုဆိုရင်အချိန်ဆွဲတက်တက်အချင်းရှိနေပြီဆိုလို့ရှိရင်ဒါကိုဘယ်လိုမျိုးဖြောက်ဖြောက်လို့ရမလဲနည်းလမ်းလေးတွေကိုပြောပြပေးပါအောင်ဆရာဟုတ်โอเคကျွန်တော်အတွက်လည်းအသုံးတည့်တဲ့နည်းလမ်းလေးတွေကတော့ပါလေဆိုတော့နံပါတ်1ကတော့ဒီ to do list ရေးတာပေါ့ဒါလည်းတချို့ကတော့လည်းရေးလဲမထူးပါဘူး to do list ရေးနေမှစတန်လုပ်လိုက်ရောလွယ်သေးတယ်လို့ပြောမယ်ကျွန်တော်တို့ကြောင့်မနက်နိုးလာတယ်ငါတိုင်တိုင်လုပ်အောင် to do list တွေထားလိုက်တာကအဲ့လိုပေါ့မိလည်းမမိတော့ဘူးပြီးတော့ငါတိုင်လုပ်အောင်မယ်ဆိုတော့ပန်းတိုင်လေးလည်းရပါတယ်ပြီးတော့တစ်ခုစီရေးပြီးသွားတဲ့အချိန်တည်းမှာ tick လုပ်လိုက်တာပါဒါပြီးသွားဆိုတဲ့အားလေးရတယ်ကိုယ့်ရဲ့ဘယ်လိုပြောမလဲငါအလုပ်တွေပြီးပါလားဆိုတော့ခံစားချက်မျိုးရတယ်အတွက်ကိုယ့်ရဲ့စိတ်ပိုင်းဆိုင်ရာကိုလည်းအဆင်ပြေစေတယ်ပေါ့နော်ဆိုတော့အဲ့ဒါလေးကျွန်တော်လုပ်ဖြစ်တယ်အဲ့နောက်ထပ်တစ်ချက်ကတော့ပါလေဆိုတော့ကျွန်တော်တို့အမြဲပြောဆိုလို့ mindfulness ကိုယ့်စိတ်ကိုသိရှိဖို့အရင်ရည်ကြီးပြောစင်တာအချိန်ဆွဲချင်လာပြီเนาะငါဥမာမနက်နိုးလာတယ်ပဲခုနကလူနာပြောပါတော့ငါပြန်အိတ်ချင်နေပြီ7မိနစ်လောက်မှနားလိုက်နှစ်လိုက်ချင်သေးတယ်ပြီးမှထဆင်နေဆိုတဲ့စိတ်ကပေါ်လာပဲနေလားအဲ့လိုလုပ်ဖို့တော့တောင်းအားပေးနေရတယ်ကိုယ့်စိတ်ကအဲ့ဒါလေးကို3 lead ထားမိပြီးတော့ဟုတ်ကဲ့အဲ့အိတ်နောက်ကိုမလိုက်ဖြစ်နေငါလုပ်အောင်မဲ့ဟာပါလုပ်မယ်ဆိုတဲ့အတွင်းမျိုးလေးလည်းကျွန်တော်တို့အရေးကြီးတယ်ပေါ့နော်ဒါလေးလိုအပ်တယ်အဲ့နောက်တစ်ခုကတော့ဒီ negative consequence ပေါ့အချိန်ဆွဲခဲ့ဘူးလို့ဖြစ်သွားတဲ့ negative consequences တွေကိုပြန်တွေးကြည့်နော်ဥပမာကိုအင်းကနေထွက်တာနောက်ကျလိုက်လို့အလုပ် interview မမီလို့ဒီအလုပ်ကိုလက်လွတ်လိုက်ရတာနော်ဒီ change ဆိုထားတဲ့ appointment တစ်ခုပြတ်သွားတာဘာမှမဟုတ်လေတစ်ဖက်ကလူရဲ့ယုံကြည်မှုမရတော့တာနော်ဆိုတော့ဆာမေဘဝကနေဝင်လို့ဆာမေဘဝရဲ့နောက်ကျသွားတာနော်ဆိုတော့အဲ့ဒါမျိုးလေးတွေမှာအဲ့လို negative consequence ပေါ်မှာကြုံခုကြတယ်နော်အဲ့ဒါလေးတွေပြန်ပြန်ခုနအချိန်ဆွဲကျင်လာပြီဆိုတဲ့အချိန်တိုင်းပြန်ပြန်ပြီးတော့ remind လို့
နော်ဟိုမှာမနက်နိုးလာတယ်ကိုဖတ်ကျင်သေးဘူးဖတ်ကျင်သေးတယ်အဲ့ချိန်မှာယုံအိယာထာနောက်ကျလိုက်လို့ယုံကိုကမန်ကတိုင်းသွားပြီးတော့အဆင်မပြေဘူးအောင်နေရတော့စိတ်တွေမြစ်ဖြီးစည်းပြီးတော့ကမန်ကတိုင်းဘတ်စကားတွေကနေဘတ်စကားတွေအတင်းအထူးစီးဘာမို့လဲကားကိုအသေးတန်နဲ့အညံမောင်းပြီးတော့သွားလိုက်ရတဲ့အတွေ့အကြုံပြန်ပုံပေါ်ကြည့်ရင်မနက်ခင်းထောက်လို့ရလွေတယ်ပေါ့နော်အဲ့လိုလေးတွေကျွန်တော်လုပ်ကြည့်စီချင်တယ်နောက်ဆုံးတစ်ချက်ကတော့ environment ဘာလို့ဆိုတော့အချိန်ဆွဲရဆိုတာလေလေ့ကျင့်ဖြစ်တာနော်လေ့ကျင့်ဖြစ်တဲ့အတွက်ဒီလေ့ကျင့်ဆိုကြီးကိုကျွန်တော်တို့ကဖေရှားဖို့ပေါ့နော်ဆိုလို့ရှိရင်ဘေးပတ်ဝန်းကျင်ကြီးဆိုတော့ကကို့အချိန်မစွဲအောင်တွန်းအားပေးနေတဲ့လူတစ်ယောက်ရှိတယ်ဆိုရင်အချိန်သိမ်းမစွဲဖြစ်တော့ဘူးနော်မမလေးကအဲ့ဘော်ကကိုကဒီ podcast တစ်ခုကိုလုပ်ဖို့ရှိတယ်နော်လုပ်လဲလုပ်တဲ့နဲ့လုပ်လဲလုပ်ချင်တယ်ဒါပေမဲ့အချိန်စွဲမိဆိုတော့ဒီ podcast လုပ်ဖို့အတွက်ပစ္စည်းပစ္စည်းတွေအလုပ်စပွဲလေးကလာပေါ့ပါထားထားမယ်နော်ပစ္စည်းပစ္စည်းအကောင်းစားလေးတွေကိုသုံးမယ်ဆိုရင် podcast ကိုလုပ်ဖြစ်ပေါ်ပြီးတော့မှလုပ်နေပေါ့နော်လွယ်တော့ပို့ပြီးတော့အချိန်မစွဲဖြစ်တော့မယ်လုပ်ဖြစ်သွားတယ်ဒါတို့ကပြောပြတာပေါ့နော်ဆိုတော့ဒီ check list တွေကတော့ဒါအချိန်စွဲမိတဲ့အခါမှာဒါသတိထားတဲ့နဲ့ဟိုသတိထားပြီးတော့လုပ်လို့ရတဲ့ check list တွေလို့မြင်တယ်အဲခုနလိုစိတ်ကြယောဂဖြစ်နေတာမျိုးကိုယ်အနေနဲ့အမားမကြောက်ပြီးတော့မှနော်လူတွေရဲ့ထင်မြင်ယူဆချက်ကိုအရင်ကယူဆိုင်တော့တာမျိုးတွေကတော့ဒီစိတ်ပန်းဆိုင်ရာနဲ့ပတ်သက်တဲ့အခုလူတွေယူသိရင်လည်းယူဖို့လိုမယ်ဟုတ်ကဲ့ပါဆရာအခုလိုမျိုးတည်တည်ကြာကြာလေးပြပြပေးသွားတော့လေကျေးဇူးများတင်ပါတယ်ရှင့်ဟုတ်ကဲ့ပါအခုဆိုလို့ရှိရင်အချိန်ဆွဲတာရဲ့နောက်ဆက်တွဲဆိုးကျိုးတွေကဘာတွေဖြစ်တယ်လဲနောက်ပြီးတော့ကိုကိုတိုင်ကအချိန်ဆွဲတတ်နေပြီဆိုလို့ရှိရင်ဒီလိုအချိန်ကိုဘယ်လိုမျိုးဖျောက်ဖျက်ရမလဲစသဖြင့်အကြောင်းအရာတွေကိုဒေါက်တာဖြိုးတီဟာနေပြီးတော့ဆွေးနွေးတင်ဆက်ပေးသွားတာပဲဖြစ်ပါတယ်ကျေးဇူးအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးထူးပဲတင်ရှိပါတယ်ရှင့်